မင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အောင်းလည်းမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Inter Milan အသင်းရဲ့တိုက်စင်မှု Lautaro Martinez ကတော့အသက်30ကျော်အရွယ်ကစားသမားတွေကိုသာတီးတန့်ပေးတဲ့ရွှေတစ်ထောင်စုကိုပထမဆုံးချိန်ရရှိသွားပါတယ်ဒီစုကအသက်30ကျော်ကစားသမားတွေကိုသာတစ်ချိန်သာပေးတာဖြစ်ပြီးတော့ Inter Milan အသင်းရဲ့ကစားမလော်တာရိုမာတီနက်စ်ကသူ့ရဲ့လွေးစင်အသင်းကောင်းဆောင်အသင်းပေါ်ဟီယိုမက်ဆီကိုကြောပြီးတော့သူကဒီစုကိုရရှိသွားခဲ့တာဖြစ်တယ်။ဘာဆိုနာအသင်းကတော့ report တွေအရသူ့ရဲ့တောင်ပံကစားမဖရန်တိုရက်စ်ကိုအလိုက်ပေးပြီးတော့ယူရို15တန်းနဲ့ရီရှာဒော့မန်ရဲ့တောင်ပံလူအဒီယမီကိုခေါ်ဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဖော်ပြလာတယ်။နာစီယိုနယ် report ရဲ့ဆိုရဘာဆိုနာကဒီကစားမကိုသဘောကျတဲ့အတွက်ချင်းကပ်မှုတွေစတင်ပြုလုပ်လျက်ရှိတယ်လို့ဆိုပါတယ်။ဘာဆိုနာကလာမယ့် November 29ရက်နေ့ club အသင်းရဲ့တီထောင်တဲ့နှစ်ပေါင်း125နှစ်အပြည့်မှာဘာဆိုနာအသင်းကိုလီယိုမက်ဆီလာရောက်ပူးပေါင်းပြီးတော့အိုက်ပွဲကိုတက်ရောက်ဖို့ရှိကြောင်းအတည်ပြုလိုက်ပါတယ်။မက်ဆီဟာဘာဆိုနာရဲ့တစ်စီတစ်ပိုင်းဖြစ်ခဲ့တဲ့အတွက်လီယိုမက်ဆီကိုယ်တိုင်ကလည်းဘာဆိုနာရဲ့နှစ်ပေါင်း125နှစ်ပြည့်အထိမ်းအမှတ်ကိုလာရောက်မှာဖြစ်ကြောင်းအတည်ပြုထားပြီးဖြစ်တယ်။ရီယယ်မက်ဒရစ်အသင်းကတော့ Florian Wirtz ကိုခေါ်ဖို့စတင်ကြိုးပမ်းနေပြီဖြစ်တယ်။ Carlo Ancelotti ကတခုလက်ရှိမှာ Luka Modric နဲ့ Toni Kroos နေရာမှာရည်ရှိအစားထိုးနိုင်မဲ့ထိတ်တန့်ကွင်းလေတယောက်ကိုလူချင်းနေသလိုတစ်ဖက်မှာလည်းအေးသွေးမြင့်တဲ့ Florian Wirtz ကိုသူတို့ဘက်ကလူချင်းပြီး22နှစ်သားကိုခေါ်ယူဖို့စတင်လှုပ်ရှားနေတာပါဥရောပကလပ်တင်အများစုက1ဘီလီယံလောက်တန်ကြီးရှိပြီးတော့ကမ်းလှမ်းမှုတွေခံထားရတဲ့ Vinicius Junior ကိုခေါ်ဖို့စိတ်အားထက်သန်လည်းရှိတယ် Vinicius ကို Saudi Arabia ကအဓိကခေါ်ချင်နေတာဖြစ်ပြီးတော့2026မှာသူ့ကိုအရခေါ်ဖို့ကြိုးပမ်းနေတာဖြစ်ပြီးတော့ Real Madrid ကတော့သူ့ကိုသက်တမ်းထပ်ပိုးနိုင်ဖို့ကြိုးပမ်းနေစေဖြစ်ကြောင်းပေါ်ပြလာပါတယ်နာပိုလီသင်းရဲ့နီးပြအန်တိုနီယိုကွန်တီကသူ့ရဲ့အသင်းမှာဘေးကစားသမားမှနာမည်နဲ့ကြိုကြားမှုမရှိဘဲအသင်းရဲ့အစီအစဉ်တွင်းမှာအမဝင်နိုင်ရင်ဘသူမှနေရာမရဘူးလို့သတိပေးလိုက်တယ်ကလပ်သင်းကဘသူပဲဝါပဲဖြစ်ဖြစ်သူ့စစ်စတန်နဲ့သူ့ကစားကွက်မှာအံဝင်အောင်ကစားနိုင်ပြီးလေ့ကျင့်ကွင်းမှာအကောင်းဆုံးလုပ်နိုင်တဲ့ကစားမှမှသာပွဲထွက်ခွင့်ရမယ်လို့သတိပေးလိုက်ပါတယ်လက်ရှိမှာနာပိုလီကစီရီအမှာဥဆောင်နေသူလည်းဖြစ်တယ်တစ်ဖက်မှာတော့နမေကျော်ဘရာဇီးကစားသမားနောက်ခံလူမာဆယ်လိုကအသင်းရဲ့နီးပြနဲ့အချင်းများတဲ့အတွက်ကြောင့်ဖလူမီနီစ်ကသူ့ကိုစာချုပ်ဖြတ်သိမ်းလိုက်ပြီဖြစ်ပါတယ်ဟိုတနေ့တုန်းကဖလူမီနီစ်အသင်းရဲ့နီးပြကမာဆယ်လိုကိုလူစားဝင်ကစားဖို့ထည့်သွင်းတဲ့အချိန်မှာအချင်းများခဲ့တဲ့အတွက်မာဆယ်လိုကိုပြန်ပြီးအရန်ကုန်ထိုင်ခဲ့တာဖြစ်ပြီးတော့နောက်ဆက်တွဲတွင်နဲ့ဖလူမီနီစ်ကမာဆယ်လိုကိုအသင်းကနေစာချုပ်ဖြတ်သိမ်းပြီးထွက်ခွာခွင့်ပေးလိုက်ပြီဖြစ်တယ်။ချယ်ဆီသင်းရဲ့ကွင်းလယ်ကစားသမားဟောင်းမိုက်ကယ်အစီယန်ကတော့နီးပြဘွားကိုပြန်လာဖို့ပြင်ဆင်နေပြီဖြစ်ပါတယ်။ကစားသမားဘွားအနာယူပြီးခဲ့တဲ့ကလိုင်စင်ရသွားပြီးတဲ့နောက်မကြာမီမှာနီးပြလောကတဲ့ကိုဝင်လာတော့မှဖြစ်ကြောင်းအတည်ပြုလိုက်ပါတယ်။မန်ချက်စတာယူနိုက်တက်ရဲ့နီးပြသစ်ဖြစ်တဲ့ရူဘင်အမရွန်ကတော့စောင့်ရသည့်ဈေးကွက်မှာသူ့ရဲ့ကလပ်ဟောင်းကနေကစားသမားကိုမှခေါ်ယူသွားမှာမဟုတ်ဘူးလို့ကြေပေးလိုက်တယ်။ Sporting Lisbon အသင်းကကစားသမားတွေကိုခေါ်မယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ထားပြီးစောင့်ရသည့်ဈေးကွက်မှာတော့ Sporting Lisbon ကစားသမားတွေကိုကြိုးပမ်းသွားဖို့အစီအစဉ်မရှိဘူးလို့ဆိုပါတယ်။ Ruben Amorim က Man United အသင်းကိုပြောင်းရွှေ့ရမှာသူ့ရဲ့နီးပြအဖွဲ့ဝင်အားလုံးကိုခေါ်ယူလာမှာဖြစ်ကြောင်းဆိုပြီးတော့ဒီလူတွေကသူ့ဘဝအတွက်အရေးပါတဲ့သူတွေဖြစ်ပြီးတော့ Manchester United မှာအတူလက်တွဲလုပ်ပြီးတော့အောင်မြင်မှုတွေကိုရယူသွားဖို့ဖြစ်လို့Man United ကိုရွေးချယ်ခဲ့တာလေအခြားကမ်းလှမ်းမှုတွေရှိတဲ့ကဒီသင်းကိုပဲကင်ကျင်လုံးတဲ့အတွက်ရွေးချယ်ခဲ့တာဖြစ်တယ်လို့ဆိုလိုက်ပါတယ်။ Manchester United အသင်းရဲ့ကစားသမားအားလုံးနီးပါးက Ruben Nesrain ကိုနီးပြအဖွဲ့ဝင်ထဲမှာဆက်ရှိစီချင်ကြပါတယ်။ Nesrain ကနီးပြသစ်လာတာနဲ့အသင်းကထွက်ခွာသွားပွဲရှိတယ်ဆိုပြီးသတင်းတွေတက်နေပြီးတော့ကစားသမားအများစုကတော့ Nesrain ကိုလက်ထောက်နီးပြဖြစ်ဆက်ရှိချင်နေတာလည်းဖြစ်တယ်။ Chelsea သင်းရဲ့နီးပြ Enzo Maresca ကတော့ကလပ်သင်းရဲ့တိုက်စစ်ပိုင်းကနီကလက်ဂျက်ဆင်ရဲ့ performance ကိုကြည်နပ်လျက်ရှိပြီးတော့သူကကလပ်ရဲ့အဓိကနံပါတ်1တိုက်စစ်မှုဖြစ်ကြောင်းချီးကျူးထားတယ်။ဒီစားမဟာ Chelsea အတွက်အရေးပါသူဖြစ်ပြီးတော့ Jackson ဟာကလပ်ရဲ့အဓိကစွမ်းဆောင်နေတဲ့ကစားမဖြစ်ကြောင်းချီးကျူးထားပါတယ်။ Chelsea သင်းရဲ့ပိုင်ရှင်နဲ့ကလပ်သင်းတောင်းရှိတော်များကတော့ Andre Santos ပေါ့လေဒီကစားမက Strasbourg အသင်းမှာသွားရောက်အငားကစားနေတာဖြစ်ပြီးတော့ဒီကစားမလေးဟာကလပ်ရဲ့အနာဂတ်အတွက်အရေးပါတဲ့သူတစ်ယောက်ဖြစ်ပြီးတော့ရောင်းချဖို့အစီအစဉ်မရှိကြောင်းဆိုပါတယ်။နောက်ရသည်မှာကလပ်ကိုပြန်လာဖို့ရှိပြီးတော့သူ့ကိုအသင်းရဲ့ပထမအသင်းထဲမှာပါဝင်ဖို့စဉ်းစားထားကြောင်းဖော်ပြလာပါတယ်။ Chelsea သင်းရဲ့နီးပြအန်ဆိုမာစကာကကလပ်သင်းမှာအန်ဆိုဖနန်ဒက်စ်ကိနေရာမသေးချတော့ကြောင်းဝန်ခံခဲ့ပြီးတော့သူ့အနေနဲ့လီဂျင်ဝဲမှာတိတက်ပူတိုးတက်ဖို့လိုကြောင်းနဲ့
physical by arne muka tu ye niya ko piao song si ke da pi te chao win khan lai ba de de pa ma ro tottenham hotspur ate ye nau kan lu dragusin ko antonio conte ga sai win sa le shi de conte ga a yin city club gino ama ka sa ni de nau kan lu haung ko pian kho chin ni da phit pi do spa ko dai ga le tu ko yau po season mi shi bin me antonio conte ga tu ko chait sat le shi da ba tottenham ye atin kaung saung yumin son ha spa atin tu amatan kaung lo ne ga sa ma tiao phit pi tu po jo cha la po atin atin ko piang ke atin chaung didi tro ba ga so lai de son ni ne spa atin ma shi da tu ni ne jo cha mu shi bin me po kaung ne atin atin yau yin tu ni ne di te po kaung ne name jo cha de ga sa ma tiao phit pi tu ye che swan ga spa tu kaung lo la de lo tu ga chichu ke da le phit de mikel artita ga ro ho tani ga shong twa ke de newcastle ne pwe ha tu ro atin de ke ko sai pyet sa ရှိပြီးတကယ်ကိုရှုံးထိုက်လို့ရှုံးခဲ့တာဖြစ်ပြီးစိတ်ပြည့်စရာခြေစွမ်းနဲ့သူတို့ရင်ဆိုင်ခဲ့တာဖြစ်ကြောင်းနဲ့ညူကာဆယ်ဟာသူတို့ထက်အဆအဆရရပိုကောင်းခဲ့တယ်လို့ချီးကျူးခဲ့ပြီးတော့သူတို့အသေးနေနဲ့ထပ်မံအမားလုပ်လို့မရတော့ကြောင်းဝင်ခံလိုက်ပါတယ်လက်ရှိမှာတော့အာထက်တာအသင်းရဲ့ဆွမ်းဆောင်ရင်းနဲ့ပတ်သက်လို့အသင်းရဲ့ဂန်ဝင်ကစားမဟောင်းအီရန်ရိုက်ကချန်ပီယံလူမဲ့အသင်းတစ်သင်းအတွက်သူတို့ရဲ့ခြေစွမ်းကတကယ်ကိုစုပ်ပြက်လွန်လာပြီးတော့အဆအဆအရာရာဟာအားနေပြီးအသင်းကောင်းဆောင် OD ကမပါတာကဒီအသင်းအတွက်တကယ်ကိုပြဿနာတရဖြစ်နေပြီဆိုပြီးတော့သူကဆိုခဲ့ပါတယ်တစ်ဖက်မှာတော့အာဆင်နယ်အသင်းကသိုမက်စ်ပါတီကိုတတ်တန်းထပ်ပိုးနိုင်ဖို့ဆွေးနွေးနေစေဖြစ်ပါတယ်32နှစ်ရွယ်ရှိတဲ့ဒီကစားမကိုအာဆင်နယ်အသင်းကဒါနောက်ထပ်စာချုပ်တိချုပ်ဆိုဖို့စဉ်းစားနေပြီးတော့ယာတီကုန်မှာတတ်တန်းတိုးဖို့ကမ်းလှမ်းမှုတွေပြုလုပ်ဖို့ရှိနေတာလည်းဖြစ်တယ်မန်ချက်စတာစီးတီးအသင်းရဲ့နီးပြဖက်ဂွာဒီယိုလာကတော့ကလပ်အသင်းရဲ့32ပွဲဆက်ပရီးမီးယားလိရှုံးပွဲပြတ်သွားသည့်တိုင်အောင်သူတို့အသင်းအနေနဲ့ပြန်လဲဘောင်းစ်ဘက်လုပ်နိုင်လိမ့်မယ်လို့ယုံကြည်လျက်ရှိတယ်လို့ဆိုထားတယ်မန်စီးတီးကဘုံမောက်ကိုရှုံးနိုင်ခဲ့ပြီးမှနောက်ဆုံးပြိုင်ပွဲဆိုမှနှစ်ပွဲဆက်ရှုံးခဲ့တာလည်းဖြစ်တယ်တစ်ဖက်မှာတော့မန်ချက်စတာစီးတီးအသင်းရဲ့နောက်ခံလူရူဘင်ဒီးယက်စ်ကတော့ဒဏ်ရာပြဿနာကြောင့်နောက်ပိုင်းပွဲစဉ်အချို့ကိုလွှဲချော်မှာဖြစ်ကြောင်းအတည်ပြုလိုက်ပါတယ်ရူဘင်ဒီးယက်စ်ကဒဏ်ရာပြဿနာကြောင့်ပြီးခဲ့တဲ့ပွဲစဉ်ကိုလွှဲချော်ထားသလိုသူအနေနဲ့လာမဲ့ပွဲစဉ်နှစ်ပွဲကိုလည်းလွှဲချော်မှာဖြစ်ကြောင်းဂွာဒီယိုလာကအတည်ပြုပါတယ်မန်ချက်စတာစီးတီးအသင်းရဲ့ကွဲလက်ကစားမဒီဘရိုင်းနာကဒဏ်ရာပြဿနာအရှင်းမပြောက်သေးလို့ကြံ့ခိုင်မှုမပြည့်သေးတဲ့အတွက်ဒါပြီးခဲ့တဲ့ပွဲစဉ်ပုံပေါင်းတဲ့ပွဲမှာမပါဝင်ခဲ့တဲ့အကြောင်းဂွာဒီယိုလာကအတည်ပြုခဲ့တယ်ဒီဘရိုင်းနာကကာလာရှီချာဒဏ်ရာရနေပြီးတော့မှအခုပြန်ကစားဖို့အတွက်အခွင့်အရေးရခဲ့ပေမဲ့သူရဲ့ကြံ့ခိုင်မှုကြောင့်အိုက်ပွဲကိုမသုံးဖို့ဆုံးဖြတ်ခဲ့ကြောင်းဂွာဒီယိုလာကဆိုခဲ့တာပါလီဗာပူးအသင်းရဲ့နီးပြအာနီစလော့ကတော့ကလပ်အသင်းမှာအကောင်းဆုံးစံကြီးတစ်ခုရခဲ့ပါတယ်။တမိုင်းတလျှောက်ရာသီအဖွင့်10ပွဲမှာ10ပွဲ9 19ဂိုးသွင်း6ဂိုးသာပေးရပြီးဒါလီဗာပူးအသင်းတမိုင်းတလျှောက်အကောင်းဆုံးမှတ်တမ်းရတဲ့နည်းပြဖြစ်မှတ်တမ်းဝင်လာတာပါ။လီဗာပူးအနေနဲ့ trend ကိုမထင်မှတ်ပေနဲ့ရောင်းချရမယ့်အရေးနဲ့ရင်ဆိုင်လျက်ရှိတယ်။ Spain media တွေမှာပေါ်ပြချက်ရ Your Football Insider ရဲ့အဆိုအရ Trent Alexander Arnold Real Madrid နဲ့သဘောတူညီမှုရရှိတော့မှာဖြစ်တဲ့အတွက်လီဗာပူးအနေနဲ့စောင်းရသည်မှာပေါက်တန်း90ရရင်ထွက်ခွာခွင့်ပဲရှိကြောင်းပေါ်ပြထားပါတယ်။ Newcastle အသင်းကသူတို့ရဲ့တိုက်စင်မှုကာလန်ဝတ်ဆင်ကိုရောင်းထုတ်တော့မှာပါ။ဒဏ်ရာပြဿနာတွေတောက်လျှောက်ရနေပြီးတော့2020မှာအသင်းကိုပြောင်းရွှေ့လာတဲ့ England တိုက်စင်မှုဟောင်းကို Newcastle ကစောင်းရသည့်ဈေးကွက်မှာထွက်ခွာခွင့်ပေးမှာဖြစ်ပြီးတော့ကာလန်ဝတ်ဆင်ကိုတိုင်ကလည်းအသင်းတစ်ကိုရှာဖွေတော့မှာဖြစ်ကြောင်းဆိုလိုက်တယ်။ West Ham United အသင်းက Sunderland ရဲ့ Jude Bellingham ရဲ့ညီဖြစ်တဲ့ Jobe Bellingham ကိုစိတ်ဝင်စားလျက်ရှိတယ်။ Sunderland ကတော့သူတို့ရဲ့လူငယ်ကစားမအတွက်ဒါပြောင်းရွှေ့ခြင်းပေါင်25တန်းတိစစ်သမှတ်ထားတာလည်းဖြစ်တယ်။ Wolverhampton ကတော့သူတို့ရဲ့နီးပြ Gary O'Neil ကိုနောက်ဆုံးတပွဲအခွင့်ရေးပေးသွားမှာဖြစ်ကြောင်းဆိုပါတယ်။အခုချိန်ထိပွဲစဉ်10ပွဲအပြီးမှာ9ပွဲလုံးဝပြောင်းနေတဲ့ Gary O'Neil ကို Wolf ကနောက်ဆုံးတစ်ချိန်တပွဲအခွင့်ရေးထပ်ပေးမှာဖြစ်ပြီးအဲ့ပွဲရဲ့အခြေအနေဆိုးဝါးတာနဲ့နီးပြရာထူးကထုတ်ပေးသွားဖို့ပြင်ဆင်သွားမှာဖြစ်ပြီးတော့ဝက်ဆန်ရဲ့နီးပြဟောင်း David Moyes အပါဝင်အခြားနီးပြ Green Potter နဲ့တခြားနီးပြတွေကိုစိတ်ဝင်စားလျက်ရှိကြောင်းဖော်ပြလျက်ရှိတယ်တဖက်မှာတော့ West Ham United အသင်းကလည်းသူတို့ရဲ့နီးပြ Julian Lopetegui ကိုပြက်ရှုံးနေသည့်တိုင်အောင်သူတို့အသင်းက Lopetegui ပေါ်အပြေအဝါထောက်ခံဆဲဖြစ်တယ်လို့ဆိုလိုက်တယ် Lopetegui ကပြီးခဲ့တဲ့ဘက်က Man United ကိုနိုင်ခဲ့ပေမဲ့ဒီဘက်မှာ Nottingham Forest ကိုပြက်ရှုံးလို့ဖိအားတွေနဲ့ရင်ဆိုင်နေရတာဖြစ်ပေမဲ့ West Ham ပိုင်ရှင်တွေက Julian Lopetegui ကိုယုံကြည်မှုအပြေအဝါရှိနေစေဆိုထားပါတယ်ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့မှာအားလုံးကျေးဇူးတင်ပါတယ်